ပရိသတ်တွေခုနောက်ဆရာမေးအစီအစဉ်လေးကတော့စာရေးသူမောင်ညွန်မိုင်းတန်လင်းရှိသာထားတဲ့ရှင်ခွင်းနေဆက်လန်းလေးရဲ့အပိုင်းလေးပဲဖြစ်ပါတယ်။ဟုတ်ကဲ့ပါဒီနေ့ရဲ့ဇလန်းလေးကိုတော့ကျွန်တော်နေလင်းကတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ဗျာ။နောက်နေ့မနေ့မိုးလင်းတော့ရွာတွေကရှောက်ကြမိမတွေလည်းနွားနို့ခွက်တွေငပြောသေးတွေမုံပဲတည်ရေးစားတွေနဲ့ကြောက်တရားခုံကိုတွားကြပါတယ်။ကြောက်တရားခုံကိ
မိမမျက်နှာရှောက်ချားမျက်နှာပြူသူရဲသူမျက်နှာနဲ့တရံတူတဲ့ကြောက်တုံးတွေတင်ထားတာတွေ့တော့ကြက်သိန်းထစရာရှောက်ချားသားတွေကစူကြပါတယ်ကြောက်ရင်ဘာလို့လိုက်လာလဲဆိုပြီးမိမသားတွေကပြန်ရန်တွေ့ပါတယ်မကြောက်လို့လိုက်လာတာဟာကြောက်ရင်အစိုးကြီးတွေကပြန်ဖို့ပြီးမှတ်ထားကြောက်မေးပါရင်ဆွဲနှုတ်ပြင်မယ်ဒီလိုနဲ့လူတရဲမြင့်နဲ့ကြောက်တိုင်လမ်းကြားကနေနှုတ်တလုံးကြောက်ကူတဲ့ရောက်လာပြီးတော့နှိုးတိုင်သားမီနှစ်ယောက်ရဲ့ကြောက်ရုပ်ထုကိုမြင်တဲ့အခါမှာအံ့ဩငြိမ်းမောနဲ့ရှင်သက်ရှူမောဖြစ်နေပါတယ်ဒီနောက်မှာတော့ကြောက်ကလက်ပြားပေါ်မှာနွားနိုးခွက်တွေငပြောသီးတွေအိမ်လုံးစားကြမုံတွေကိုအစီအီချလို့တည်ခင်းထားပါတယ်ရွာသူတွေကရှည်ဆုံးမှရေရိုတည်တည်ထိုင်ပြီးတော့သားတဲ့အမေတွေကလည်းကလေးတွေကိုတိတ်တိတ်နေကြလို့ပြောနေပါတယ်မနေ့တုန်းကသူတို့မြင်ခဲ့တာကကြောက်ရုပ်ထုနှုတ်တလုံးမိမကသူတို့ကိုစစ်စစ်ကြည့်ပြီးတော့ပြုံတုံအမူအရာဒုတိယအကြိမ်ရောက်တဲ့အခါမှာတော့တားရဲ့မျက်နှာကိုငုံးဆိုင်ကြည့်နေတဲ့တရံဖြစ်နေပါတယ်အဲဒီလိုနဲ့ရွာသူရွာသားတွေလည်းကြောက်သားမိကိုကျေးဇူးတင်လို့ငြိမ်သက်စွာမြစ်တာပို့နေတော့မှာတော့တားတဲ့မိခင်တွေထံကစကားသံတွေဘာဖြစ်မှန်းမသိပေါ်လာတာကြောင့်ရှောက်ကြားသားတွေမေးကြပါတယ်ဟုတ်တော့ဟဲ့ဟဲ့အလိုလေးတော့ဟဲ့ဆိုဆိုရွှဲကုန်ပါပြီတော့ဘယ်နာဖြစ်တာရောဘယ်နာဖြစ်တာရောတနောမကွေးမကြီးဘာဖြစ်တာရောမြရှင်တို့မြင်တာတွေဟိုဘက်လှည့်နေကြတော့ဟာငါတို့ကဘာလို့လှည့်ရမှာတော့တချို့မိန်းကလေးတချို့ကအပြင်ကိုသွားတော့ဆိုပြီးခြေဟန်လက်ဟန်နဲ့ပြပြီးတော့ယောက်ျားသားတွေလည်းမိမတွေချင်းချင်း꿰ပြီးတော့ငုံငုံငငယ်ဖြစ်နေပြီးခေါင်းကြီးဆိုင်နေလို့ရှေ့တို့ကြည့်မလို့လောက်တုံးပါပဲဒေါ်ထွန်းနဲ့ဆိုတဲ့မိမကြီးကကြောင်သားတွေရဲ့ရှေ့ကိုရောက်လာပြီးဟဲ့ကောင်တွေနင်တို့အရင်ပြန်နေကြတော့သွားဘာလို့တော့မြကြီးတော်တွင်ရနေတို့ယောက်ျားတွေကိစ္စမဟုတ်ဘူးအကုန်သာပြန်နေကြငါတို့နောက်ကလိုက်ခင်မေးသွားကြပါငါတို့ကမစိုးရင်ကြပါနဲ့သွားသွားမိမတွေဘာဖြစ်နေလဲမသိမချင်းလုံးဝမသွားဘူးဗျာဘာတော့ငလုံးသွားကြပါစုံနေပနောခက်ပါတော့ဟဲကြီးတော်ပြောရင်ကျုပ်တို့သွားမေးငလုံးဟဲ့ငလုံးဟိုမှာသားတဲ့အမေတွေဟိုလေပြောစမ်းပါခမကြီးကလည်းဟိုမြစ်တာပုတ်နေတော့တားတဲ့အမေတွေနူပန်းထွက်နေကြလို့ဗျာဟုတ်တယ်ခလေးမေတွေအလုံးနူရီပန်းထွက်ပြီးအင်းကြီးရောထမိန်တွေရောဆူရွှဲနေကြတယ်ခလေးတွေလည်းနူမနိုင်ဖြစ်နေတယ်ငါတို့နူရီပန်းထွက်တာရှက်ရင်လာခဲ့မယ်ဒီနူပြန်နေကြဟုတ်လားကြီးတော်ဘာတော့ခြောက်ဆောင်ကျုပ်မယုံဘူးဗျာတော့တော့ကြည့်တေးဟဲ့နှာဘူးကောင်ရဲ့တေးတေးတေးကြီးတော်နဲ့ကတော်ကြည့်မယ်လို့ပြောတဲ့ခြောက်ဆောင်ငတိန်ကိုပိုက်သားကိုတအားလိန်ပြီးတော့ဆွဲလိုက်ပါတယ်ကြည့်ဦးမလားကဲကဲမှတ်ထားတကယ်ကိုပြောစမ်းမှတ်ဖြစ်သွားပြီးတော့ကလေးမိခင်တွေအိမ်ပြန်ရောက်တော့နှုတ်ရည်တွေပစ္စည်းနေတယ်လို့ပြောပါတယ်သူတို့လည်းနှုတ်ရည်နှုတ်လေတွေတမျက်ကပန်းထွက်လာတော့လှန့်သွားပြီးကလေးတွေကလည်းနှုတ်ဦးရည်ကောင်မဆုတ်နိုင်မိခင်တွေရဲ့နှုတ်တွေကနှုတ်ရည်တွေပန်းထွက်တာကြည့်ပြီးတော့သူတို့ကလေးတွေကငုံနေကြပါတယ်မဟုတ်မှလွဲရောလွေဒီနုတလုံးမိမများသူများပြရောလာဟေဖြစ်နိုင်နေတော့တခုခုတော့လောက်ပါပြောပါတော့တွန်းအေးခဏလေးကလေးမေတော်နုတလုံးရှိကျမတို့ရှင့်ကိုလေးစားပါတယ်တားတဲ့အမေတွေလည်းနုရီဆူဆွဲနေပါပြီဟောဒီကလေးမေတွေကိုမိခင်ချင်းစာနာတနာရင်နုရီပန်းထွက်နေတာရှက်ပေးပြီငကူမူလာအတိုင်းရှိအောင်ပြန်လှုပ်ပေးပါဒေါ်နိုတလုံးရှိဒီလိုပြောလိုက်တဲ့ခါမှာတော့ပန်းထွက်နေတဲ့နှုတ်ရည်တွေကတိကနေရက်သွားပြီးမိခင်ရောအပြူတွေအားလုံးရောအံ့အော်နဲ့ကြောက်ရွံ့ခုန်နှပန်ကြီးသွားကြပါတယ်အဲဒီလိုနဲ့ကြောက်ကူတွေကပြန်ထွက်လာမှာတော့ကျေးဇူးတင်ပါတယ်မိခင်ဒေါ်နိုတလုံးမိခင်နှုတ်တလုံးပါလဲဆိုတာကျမတို့သိပါပြီရှေ့ကျမတို့မိန်းမသားတွေရောကလေးတွေရောလင်သားမိမ
Mang Mario, Jenua Shakinuli, so shall be ba. Tamaru Ali, Donald alone dami sabu, Sawimia, Matakana, Layo dimia, Tana Bubami. So shall ba, Migin tademi, Donald alone she. Mima really, Jojo Yone, Ligadi, Nimido, Kubingo, Tula Kibari. Now my changere, Giro Tonegaro, Mimari Dwabi, Nobian Lady Lady, Kamaro, Sandwa Kibi. No, the long joyo, Mimaga. No, so near, do ye cligo, Nyalane, Pubido, Chode nira, Trila yamare. A richinga sabido, a richayo, no, the long tamigo, chicken, tana, toja biro, Tidamima, a bab yogabe, minila, Sisiaji, seyam yangaro, Tami, yotude, Chode moga, Lumianane, sensei dure, Ugong, chodonigo, Pedu, pillow kelemati, Jinza demi, joyo, pinirala, Tamamho, Jobabu siaga. Tubabu Pinyane, lesson Piagirala. Tidami Niogayo, Pinyashine, Pelumia, Senwe Nigele, Senzalo, Mayagebo. Erilone, Genole, Tusanwe Gone, Muwe Shualima, Shed Danger, Nigewari. Geno Peyagani, Diniago, Lizimone, Rima Lagirale, Geno Digenire. Geno Sadiga, Peyele, Geno Mibariga, Padurile, Genoma, Nigo Monomari, Shidela, Geno Digene. Need a yarn, duty, sinare. She meet also de mimicholi gale. Pajo genone, canyama tedu, jani arale. Tu bapillo, diogani, trequa biro. Tuye sardi, no jongo, mason zanale. Sinale day. Conema, susha, naje miro. Cleasi lenidolo. Mielonema, pibo lagere. Tilo pilae, miasigo, maybe ro. Chacha lenide, canzajego, shini. Messinsae, pamampi. Kaunema, chachale, kenzai. Mumim dide, lurigo. Shakene, shakene, miela yami me. Padu surale, mammy. Jinza bide, nemingile, mhobo. Deni, genone, shimmy dodo. Waji dodine, ozan ye ma, she doa kejawari. Diaga, luriga, simato de, giurine, jete, domido. She doa kayele, jidodigo, jodai mido, shikebari. De chugaro, tambali, bonet, dejabi. Shiuri, bonigo. Ho away Yohani, Lene, Dawe, Yuyanava. Chandrane, Lady, Nuanune, Lady, Wene, Lady, Lugina, Alon, Jawari. The two Ainu General, Alon Gide, Wobinigo, a Sitan, Piavido, she te Jawari. The two Gale, the Dasi Rene, she te Donyawari. Mauji, Palinamai. Mauji, do you amma wait, Nimalai? Ha. Pali, do you amma Mabio Mula? Mabio Mudo, Mohobuli. Pioyama mania, Doyama niarabe osa. Doyama niile, Pion chuzanibari, yamaye. Mountio, sama baby, mamma pimla. Pimla lu. Pimeli pioa. Mounti, do you agani trotta with Senzala? A go pedo yamaro. Mounti satio, masonsa nobulae. Sonan in awe. Sonan in awele. Tasu, Mounti joani trotama bono. Shimmy dogayo. Me as Adigo, Mason Zanola. Timawe, Niromula. Samma Dwatapu. A me yatigui ruale. Samma ne tami diosip sinitae. P. Samma, me medali, Mounti, eh? Mounine to do toyo. Palu in yamai. A me yatigui ne, shimpomu, tanare. Duroyo. Shwagayo. Samma bo, so shall be ro. Mouni diote toyo. She? Nima Nima, Shimido? Nimali, Palumura, don't go, eh? Mounti Mounti, Tatuaro Mesu Tatuaro Mesu Diba, Nima, eh, Diba Mounti Mounti Piano, eh? Tamati Yote, say you don't ma. Kiki, me, you don't like it, no? Matofu, go mawe. A go, Mabian deba, when you mae, deba. Mabian debu, soro. Piama, Piama, pura, polu. Mabiama ubia, hobila, no? Mounti. Purely. Take pura, no? And more, take bo. Payasu. Mabiama, wulu, purebe. Upalu, jing, haniaro. Jinza me, Josia gona, yamale di deli. Mounti, Missy. Some machine, where we think, Mato. Yamali, eh?
Jeno shimmy doggo, shingwene suibido, patali bari. Tumaye shinko nanga, jeno shimbago, siwene bi, shimbago, mina alu shiny day, shaydan riga, jeno nalo ine, doin bi, miye tobebo, doma nidluba. Mulaiba, shimmy doye. Mimi alo inga, miyeri. Tundanwe chong ye see the law. A coaching oma, simio laisama. A miyeri riga, a chimye ye suge yene. Sindabo tong, kumba laisama gua. Tamam ho, a tija, mida ngani de. Nida salam mode ni de suine. Nga mida mu mohoino. A jena mu de piao de podo, shabi bame, shimmy doye. Jeno tumaye, nuide ne kurong ligo. Tinin jejeli, patami debia. Jeno baga, tumaye ne puma, tigani de. Tumagale, jeno kago. Ludoma, sudalo. Tago, pelo. Shimido, shangolino. Wana jine, de gobia, meirila. Miolinje, amoni, jama solo. Mo shani de, namibia, meirila. Dinime, suri. Mingo, a shimatuas in egua. Tawime, kajama so, miyanga. Tumaye, nalo ingo. Nichi quasubio. A tibua no diaga. Mipia cangere. The Muria miarzingabe. Genoche nyungo. Pienle sani yodla. Tuninue chonabima. Mimia yiri. Mone jagali melo. Matingu nymalie. Shimido. Nayen emale. Aku tujabime. The Muria monanga. Cazon sainanida. Gam yeni aluwa nymaye. Edi quadan alma. A chigo mienu da jisone. Shinan Zijinlo, Layon Sala Yaraba. Me in Emma, a moni, Machinan Zijimaugua. Menelonama, Naji Muri, Mayenda Mazine. Nga tisa made a mohoba, shimidoye. Piosun Dore, Chichingo. Nga pian Kauyalua, Yamalie. Mingo, Mosi de Sik, Namadebo. Chichi Midari, Linjema, Puipepa. Mulinjin, Layon Sura. A monema, Tulama. Pubio, Taubare, Yamalie. Poamone, Shemling, Ching Lilu, Pubia Zirobia. Chiche Midago, Pansimo. Chopin Nama, Tanaka, Twinid, Nilu, Pulei Bai. Genone, Shimidado. Chono de Long, Medogo, Shia, Tula, Gejari. The Chinunga, Diniago, Paduma, Mala, Yerenia. Dinia, Pawinima, Cookinwe, Shudu, Togiari. Mounty, eh? A maid sound no de Longa. Yetashi at the Mangi. Do a cleario city, the Nari, Trace and Rio, South Shouty. Do go tiara. Kali appeal, Yoli Sansani the Ned to ye, Mangi. Nima Seguin Lubagua. Mangi me yomubo, hola. Seguin Lu, Pula, Banyamai. Mangi Ned to ma, a maid down on the long tama, Bosso down Tame no? No? Shimi doga, Buzanida, Nuenidawa. So don't be Lula. ပြည်ရဲ့လို့ယုံကြည်တယ်ရှင့်ညီမလေးကဘာစုတွေတောင်းနေတာရောစုတောင်းစရာတွေကတော့အများကြီးပဲမောင်ကြီးရဲ့ရှင်မီတောက်ကပြောရင်းနဲ့သဘောကျလို့သူ့ရဲ့ရှိပုံလေးကလည်းချစ်စရာလေးမျက်လုံးထဲမှာလည်းအပျော်ရိပ်တွေမြင်ပြီးတော့နှကန်းထူထူလေးမှာလည်းအကျဉ်းအပန်းတွေကတောင်းပုံရှာပုံမြင်နေရတယ်ကဲပြောပါဦးညီမလေးရဲ့ညီမလေးကဘာစုတွေတောင်းနေလို့လဲအများကြီးပဲကဲ ดันซีบิโดเปียวไม่เปียวเหยมะไลพูเนาะอืมอืมเปียวบ่แม่ရှင်บะไลพี่รอมณีบาเนี่ยชิจี้โคบ่าเยอืมบาสุรีตองจินเลยสรอกมวยซาเมทอมยาจี้งวยจ้ํามาบาซิอืมพี่รอยอสวยซงตะยวาลงจ้ํามาจาบาซิจ้ํามาบาซิบ่บ่าโหล่ะหึตรุว่าชาตะมะเนี่ยติ้นติ่งหยองเยเรตูรีมองจี้เยจ้ํามาเราไม่รู้จินเนตูรี ฉันน่ะจ๋าเยโหบัวบิเปลี่ยนเลยลูกอมงตรีเนี่ยต้วยช้องซิมาโจ๊กจ๋าเลยลิอ๋อดีลูกล่ะถ้าสู้นอกแต่ตะคูสู้ตองก็ยอจม่ามวยมีบ่าฤเนี่ยเปลี่ยนต้วยไปยาสิอืมตึกก้าวน่ะบ่ดีสู้ตองก็อูซาไปพี่รอสู้ตองผิดติเนดีลูกเปล่าไล่ดอชิมีดอกฤก็งีตั้วบีเมลုံเน่มาเลยป้ายงวยฤเวทั้วละกูเมียนหยาบ่าเลยญาติมาเลยชิมีดอกชิ ဘာဖြစ်လို့လဲ။အော်ဟိုဟိုတတိယလို့မိဘဆိုတာတတိယမှာပဲမမှန်မိပေမဲ့တတိယမြစ်တာပို့ဖို့ဒီနေ့ပြန်ဆုံခွင့်ရချင်ရမှာလေ။ရှေ့နာခက်ကိုမင်းတို့အကိုတို့ကြိုပြီးတော့မမြင်ရဘူး။ကဲ
Nau te su dong a yo. Nau te ku a, zama bawa a sim me o, bian ti re man yen ri, bian bo la wa si. Kao lai da. Biro yo. Bi tao su re ne, tang tai wong wong pip pio shun shui, bian song si ya wa si. Jian di la. Jian di re shi. Jian yin pio li. Su dong na, pa sa ma bi ya o, pa sa be yin ya la, pio. O, mang ji ya le, pa sa ma bi ya bi me, shong ji mu a sa ya le li shi. Ho ba bi, a te ba. Nau te su dong a? Nau te su dong a. Pa su dong ya wa. Tibi tibi. Hari jesu tige re. Sui song yua le gu. Bien jesu sanai ne du pia ya ba si. Da le. Dong gong ne su bhe gua. Jesu sa kuen su bo ho. Go mi la. Nau te jen di la. Hu ma jen yin siyen pe le do me no. Neo. Siye ji u mo cha shui gu wa le. Say him a pitching the away. Say him a gondi babu. Say him a bow. Now tell suit down a. Ari suit down a. Shimmy dog a. Send him a low ying a. Genom yanago. Chonjonsa, chibio, puny body. Gay, Kilima. Parry the boy Johnny, I know. Say him pedom, mimimbo. Be a tackle, see him kayamano. Lina is a young a baby, yashi piano alime. เปียชีโดมังจีชิจโนอันเลโกเยเมเนปอบยาโรชิมีดอกกาอายาบายาชิโมบีติมิงคลีกาชีละยินเลเชเยซะซะโกหลาโลงูเปียนมีซวยเลปะเปซะซะโกหลาเรมิงคลีบาเกเปียวบาอะมาจีเยนาซงสุตองกาพาบาเลพาสุตองยินกอมเลเซจิเมมะเทมาวูเซบังเลมะโจเตบาว ไอ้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 ไอ
Pari twin eleven deu. The Mali suit down you. Say lie. Pay suit down you, put I lay. Hm? A go longo, jay body. Huh? Pama lemon deu. Made out the top, see out the top. Huh? Pui ude, chibo on a cougo, song yene, pioni be. Geno, she meado, suit down with dega. Now song, suit dongo, a jay soma. Jiulu, chomo lavare, mimibuli. Midane, kyunane. Shoshe chilene, mimicholi. Jesu diago, a pantilele, trianide, mimicho lali. Mimicho lali. Maque do niawazi, sudan. Geno, Saint Denele, lebido, majunemo. Tabime, Geno bale, begale. Abula, inaunela. Geno pari pigale. Genoma, piazanare, shigela. Genomati, sinalole, mea. A tu nijene, sudan. Madodessa, piwa, tabima. Mangzi, pi lilo. Oh, now son sudanguro, a jason mon yamai. Hey, Tama tama mangzi, muta shweko, hey. Tama sudan piwa, zelo. A me tang not alone, muzaya mawe. Mangzio, pasu tamle. Monigala. Moniga, boa mango, piamio, triyawazi. Howdy, tatang dene. Biro? Biro. Jesus, she gave to Alunye, Jesus go. Tessonamia, Sakwin, Jonyawazi. How dabo? A gong badarabo. Biro. Now, Biro. Puzashin, a simene. Boa satan, a kekerigo, Jensan, Jopia Biro. Letter, Timyabi. Dari, the Miri. A young sailor, we was the war. Payaye? Jayla, Yamali. Tata me a young nesay, hola. Nesaying I also in, de yoa de Biro. Guye. Go parking, you are the Yara bo. Good army be me, mene. Jamemshi, Okada pit. The GP. Narago go with your 10 9 J. Less up, me day, eh? Canon, Canadian, loaded gowny, a choke table bo. We don't need lagore gowny go, pubumo. Tomorrow, Okata, the TG, eh? Zaya, and he helped up you to know. Gay, a man of the longure, Diane, ta. General Neoli, she mop your shins on eh. Jono de long, Kurego, Shaw Dwagay Wari. Landishama, Libby Lita don't die low,
ngat do li rui ga le lu la pyan than lo ni ba de shin mi taw ye zabin rui ga le bi de ma lhu lu nwe nwe li lwin ni bi do shin ne ma do shin mi taw li ne atu twa ya da ji nu ni mi ba de ta ywa long ga le atwe tu ta than du chano ro ne yauk go ji bi do ji ne wan da lo ba ywa de ga apyu rui ga le shin mi taw go sa ja naw ja ba de phwa ji ngwe ga do da pyon pyon ne အင်းမရတဲ့ဂူတွေကိုရောက်လာတော့နေဘူးတွေကလာတဲ့အပူတွေအလုံးငိမ့်သွားပြီးအံဩဖို့ကောင်းတာကဒီဂူထဲမှာဘသူတွေမိထွန်းထားလဲမသိရှင်နန်းကြီးကြောက်ခွက်ထဲမှာမင်းညွန့်တလူလူနဲ့လင်းလဲလို့နေပါတယ်ရှင်မီတောင်လေပါလာတဲ့စားကြတွေကိုကြောင်ဝိုင်းခုံပေါ်မှာရိုရိုတိတိတင်လိုက်ပြီးတော့ကြောင်တို့တလုံးမိခင်ရုပ်ထုကိုမိုးကြည့်ပြီးဆူတောင်းစကားတွေပြောနေပါတယ်ကျွန်တော်ကလည်းလှည့်ပြောပြီးတော့ဆူတောင်းလို့ပြောပါတယ်အဲ့ဒါနဲ့ကျွန်တော်လည်းအယိုသေးပြုဆူတောင်းလိုက်ပြီးခတိုးတိုးလေးပဲပြောလိုက်ပါတယ်ဘဝနောက်ကျောင်းတွေကိုပြန်လဲအမှတ်ရပါစေဖူးစာရှင်အစ်စ်မန်နဲ့ဘဝဆက်တိုင်းအခက်ခဲတွေကိုရင်ဆိုင်ကြော်လွားပြီးတော့ချစ်သူဖူးစာရှင်အစ်စ်မန်နဲ့လက်ထက်ရပါစေဒီလိုဆူတောင်းပြီးတော့မျက်စိကိုမိတ်လို့ကြောက်ရွံ့နှုတ်တလုံးတောင်းမိကိုမြစ်တာပို့တာနေလိုက်ပါတယ်ပြည်စီတခုကြားတဲ့အတန်ကြားလို့မျက်လုံးဖွင့်ကြည့်လိုက်တော့ကြောင်းနှုတ်တလုံးနှုတ်တိုက်နေတဲ့အစီကကြောက်လုံးလေးတလုံးလိမ့်ကြလာခဲ့တာပါလိမ့်ကြလာတဲ့ကြောက်လုံးလေးကကျွန်တော်တို့နှစ်ယောက်ရဲ့ရှေ့ကိုရောက်တော့ထက်ချံကွဲသွားပါတယ်ထူးဆန်းနေလို့ကောက်ယူကြည့်လိုက်တော့ကြောက်တလင်းသားလေးကနှစ်ချံကွဲလို့ပါအံ့ဩဖို့ကောင်းတာကတော့ကျွန်တော်ရောက်တဲ့ကြောက်တလင်းသားအချမ်းမှာယောက်ျားသားတစ်ယောက်ရဲ့မျက်နှာရုပ်ပေါ်နေပြီးတော့အနီးကကြည့်လိုက်တော့ကြောက်တလင်းသားထဲမှာပေါ်နေတဲ့မျက်နှာကကျွန်တော်မျက်နှာနဲ့ဦးခေါင်းလေးဖြစ်နေတာအံ့ဩဖို့ရတွေ့ရပါတယ်အဲ့ဒီလိုပဲရှင်မီးတောင်ရတဲ့ကြောက်တလင်းချမ်းလေးမှလည်းမိမအူကောင်တစ်ခုရှိနေပြီးရှင်မီးတောင်လည်းအံ့ဩလို့နေပါတယ်ပိုပြီးအံ့ဩဖို့ကောင်းတာကကြောက်တလင်းတစ်ချမ်းရဲ့အတွင်းသားထဲမှာပေါ်နေတဲ့မိမမျက်နှာကရှင်မီးတောင်ရဲ့မျက်နှာနဲ့စင်စင်တူးနေတာကိုတော့အံ့ဩဖွယ်ရာတွေးရပါတယ်ကြောက်တလင်းတစ်ချမ်းကိုကိုစီကင်ပြီးကြောင်းတို့တလုံးမိခင်တားမိကိုပြန်တူမောကြည့်မိပါတယ်ဟဲကလေးနဲ့မအင်းနဲ့ကဲညီမလာလာလာပြန်ကြစို့မောင်ကြီးသူတို့သားမိစီကအတန်အေးပါအချိန်မရှိဘူးသွားကြစို့ဖောင်းငွေတို့စိတ်ပူနေလိမ့်မယ်လာပါနော်ကျွန်တော်ရှင်မီးတောက်ရဲ့လက်ကိုဆွဲပြီးတော့ဂူရဲကနေထွက်ဖို့လှုပ်လိုက်ပြီးရှင်မီးတောက်ဆွဲခေါ်ရာကနေနှုတ်ကိုလှည့်ကြည့်လှည့်ကြည့်နဲ့လုံနေပါတယ်မောင်ကြီးနေဦးခဏလေးဘာလို့ညီမလေးရဲ့လာပါထွက်စမ်းပါအမေကြီးကကျမကိုပြုံးပြနေလာစမ်းပါဟာကျွန်တော်သူ့လက်ကိုခကြမ်းကြမ်းဆွဲပြီးတော့ဂူပြင်ကိုထွက်လာခဲ့ပြီးသူကလည်းယုံတုံတုံလှုပ်ရင်းနေမောင်ကြီးကျမတကယ်ပြောတာပါမောင်ကြီးရဲ့ညီမရှင်းပြီတော့ရှင်းဒီเจ้าနေကိုဘသူကမှမပြောနဲ့ဘာဖြစ်လို့တော့ဘာဖြစ်ညီမလေးသိရင်လေကိုဝန်ထဲမှာပဲကိုထားမောင်ကြီးပြောတာနားလေရလားအင်းမညီမမပြောပါဘူးမောင်ကြီးကျွန်တော်တို့အိမ်မြန်ရောက်တော့ဖွားမြကြီးငွေကလှမ်းမေးပါတယ်မဲရော်ကူသွားကြဆိုဟဲ့ဟိုကလေးတွေဟုတ်တယ်ဖွားငွေပြန်လာပါပြီဘာတွေထူးခြားသေးတော့သမီးအဲအဲ့ဒီမှာကျွန်တော်ကဖြက်ပြီးတော့ဝင်ပြောလိုက်ပါတယ်ဂူထဲမှာမှုန့်ကြနေတာပဲဖွားငွေရဟုတ်လားအဲ့ဒါမဲရော်ပြောလို့အမွှေးနဲ့ပေးတာဟဲ့ဟုတ်တယ်ဗျကလမတ်နဲ့မြဖွားငွေရခဏခဏမသွားကြနဲ့သားတို့ဘာလို့လဲဖွားငွေတော့ကြမေတော်ကြီးကချစ်လို့ခေါ်ထားရင်ဒုက္ခဟဲ့။နောက်ကိုလူကြီးတွေစားပွေသွားဖို့မှသွားဟုတ်လားနားလေလားကျွန်တော်ကဟုတ်ကဲ့လို့ပြောလိုက်တော့ရှင်မီးတောက်ကကျွန်တော်ကိုမျက်စောင်းတစ်ချက်ထိုးပြီးနောက်ဘက်ခန်းထဲဝင်သွားပါတယ်။ညီမလေးရှင်မီးတောက်မြင်ရသလိုကြားလိုက်ရသလိုကျွန်တော်မြင်ခဲ့ကြားခဲ့ပါတယ်။ထူဆန်းအံ့ဩဖွယ်ကောင်းတာကကျွန်တော်သိပြီးဒါပေမဲ့ညီမလေးရှင်မီးတောက်ကိုအစွဲလမ်းမကြီးစေချင်ပါဘူး။ယုံကြည်မှုလည်းမလွန်ကဲစေချင်ပါဘူးကျွန်တော်အမြင်မှာတော့ဒါဟာဂမ်ဘီယာအစံနဲ့ဖြစ်စဉ်တစ်ခုကြော်ရုပ်ထုကတက်ဝင်လှုပ်ရှားသလိုဖြစ်နေတာကကျွန်တော်တို့အမြင်မောက်နေလိုပဲလားဒါမှမဟုတ်ကျွန်တော်တို့မမြင်ရတဲ့လှစ်ဝက်စန်းကျင်ဖိအားတွေကတက်ဝင်လှုပ်ရှားပြနေတာလားကျွန်တော်ညံမမိနိုင်ပါဘူးအဖြေလည်းမထုတ်နိုင်ပါဘူးဖြစ်ရဲ့စန်းကျင်ဂမ်ဘီယာရဝင်းဆိုတာမျှပဲကျွန်တော်ခံစားနားလည်ခဲ့ရပါတယ်ဟုတ်ကဲ့ပါဗျာဒီနေ့မှာပရိသတ်တွေနားဆင်ကြရတာကတော့စာရေးသူမောင်ညိုမိုင်းတန်လင်းရေးသားထားတဲ့ရှင်ခွေးနေအပိုင်းလေးပဲဖြစ်ပါတယ်ဆက်လက်ပြီးတော့အပိုင်း၅ကိုတင်ဆက်ပေးမှာဖြစ်လို့
channel ni ma sao myo na sin a bi cha baung bya pridam mya a long me sei yi chan na chin ko yi jama chin ne pye song pi lo si bwa lat la ba mya di ye la to de ji wa cha ba se bya